နေနဲ့ကျတော့အတိအကျကျတော့ဒီဟောဘယ်တော့ခွဲမထွက်ရဆိုတဲ့ကိစ္စမှာနည်းနည်းအခက်ခဲရှိမယ်လို့ပဲကျွန်တော်ထင်တယ်လေဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံရေးပါတီရှမ်းနိုင်ငံရေးပါတီအနေနဲ့လည်း SNLD ဘောနော်စန်သိန်းတိုင်းမြတ်ဒီမိုကရေစီဖတ်ချုပ်လိုက်တော့လေနည်းနည်းလက်မခံနိုင်တဲ့အနေအထားရှိတယ်ဟုတ်နောက်ပြီးတော့ဂျာပီပါတီလည်းဒီခွဲမထွက်ရဆိုတဲ့အပိုက်ကိုပဲဖြတ်ပေးပါဆိုတဲ့အနေအထားအတန်ထွက်လာတာပေါ့ဒါပေမဲ့သူကနောက်တစ်ချက်ကလည်းသူကတော့ဒါမှမဟုတ်လဲစာသားပြောင်းပေးပါဆိုတဲ့အနေအထားတော့ရှိတယ်တခြားတဲ့နိုင်ငံတိုင်းသားဖွဲ့စည်းတယ်လေအဲ့လိုတော့တော့စာသားပြင်ပေးတဲ့ပြင်ပေးစီရင်တဲ့အနေအထားတော့ရှိတာပေါ့အဲ့တစ်ချက်ပါအာဆီယံဆက်ချက်သဘောထားကကြတော့ကျွန်တော်တို့မနေ့ကထိတော့ကျွန်တော်တို့သဘောထားထွက်မလာသေးဘူးကျွန်တော်တို့ကလည်းနားထောင်နေတဲ့အဆက်မှရှိသေးတယ်ကျွန်တော်ထင်တယ်ဒီနေ့ကျရင်တော့ကျွန်တော်တို့ရဲ့သဘောထားထွက်လာမယ်ဒီဖွဲ့မထွက်ရဆိုတဲ့စကားလုံးကတော့တအားကိုမပြင်းထန်နဲ့နောက်ပြီးတော့ဒီဒါနိုင်ငံသားတွေကတော့အမြဲတမ်းပြောဆိုနေတယ်ဒီကူကိုပိုင်ဂျပန်ဝင်နောက်ပြီးတော့ဖက်ဒရယ်ဒီထောင်မှဆိုရင်ဖက်ဒရယ်လိုကခွဲချက်မိုင်းဝင်ပထမပေးလုံးမှာလဲပါခဲ့တယ်ဆိုတော့ဒီလိုမျိုးဖက်မထက်ရတဲ့လုံးချောင်းမို့လို့ဆွေးနွေးမှုတွေမှာလုပ်နေရပေါ့ဒါဖြစ်နိုင်တယ်လားဟုတ်တယ်ကျွန်တော်ထင်တယ်ပြစ်တယ်နည်းနည်းဟောအထစ်ငေါ့တော့ရှိမှာပေါ့ဘာလို့လဲဆိုတော့ NCA ရဆိုရင် NCA လက်မရေးထိုးထားပြီးသားအဖွဲ့တွေကဒီသူ့တပ်ဖွဲ့ရဲ့အယူသုံးပါကိုသူကအလိုအလျောက်လက်ခံထားမဲ့အနေထားမှာရှိတယ်။ဒါကြောင့်အဲတူတမွန်ရေတုံဘက်ကိုလက်ခံထားပြီးတဲ့လက်မထိုးထားပြီးတဲ့အဖွဲ့ကောင်မှဒီမခွက်ထရဆိုတဲ့တက်တက်ဘာမောတက်တက်နောက်တစ်ခုထက်လောက်ခိုင်းမယ်ဆိုရင်နည်းနည်းလွန်ရကြမလား။နောက်တစ်ချက်ကျွန်တော်စဉ်းစားမှာကအခု ND နော်အမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲကကျွန်တော်တို့ရာခိုင်နှုန်းအနေနဲ့ကြည့်မယ်ဆိုရင်1400ခိုင်နှုန်းလောက်ပဲကျွန်တော်တို့ကျင်းပနိုင်တယ်လို့ကျွန်တော်တို့ပညာရှင်တွေကသုံးသပ်ပြတယ်ဒါကြောင့်မကြံတဲ့အားတွေရောကျွန်တော်လုံးမလို့ဥပမာအခုမြောက်ပိုင်းမှာမိတ်အဖွဲ့တွေလည်းသူတို့ဒီ process တက်မှုဝင်လာဖို့ကြိုးစားနေတယ် UNFC အဖွဲ့ခုနှစ်ဖက်ကလည်းဒီလမ်းကြောင်းတွေလာဖို့သူတို့ညှိနှိုင်းနေတယ်ဒါကြောင့်အဲ့မလောက်ရသေးတဲ့အဖွဲ့စည်းတွေရောဂျန်နဲ့တိုင်းသားတွေရဲ့သဘောထားတွေစန္ဒတွေလူလားချက်တွေကိုလည်းကျွန်တော်ပြစ်ပြလို့မရဘူးဂျန်နဲ့ဒီနေရာမှာကိုစားပြမှုကနည်းနည်းပြဿနာဖြစ်နေတယ်အခုကျွန်တော်တို့အခြေခံမှုချမယ်ဆိုရင်တိုင်းသားအလုံးတွေရဲ့ကိုစားပြုမှုကဘယ်အတိုင်းသာတိပါဝင်နေမလဲတကယ်၍အများစုမပါဝင်နိုင်ပေနဲ့ကျွန်တော်တို့ချမှတ်မယ်ဆိုရင်ရှေ့ဆက်ကျွန်တော်တို့ဒီ process မှာနည်းနည်းတည်ဆုံမှုတွေအထိငေါ့တွေဖြစ်မှာကိုလည်းကျွန်တော်တို့စိုးရိမ်တယ်